ကျွန်တော်တို့ ရဲ့ရှာနေ ကို ကျေးချူ အပ်နေ ကြတဲ့ ဘိုက်တမ်း ချမ်ဖက် အပ်ပေးတယ် လို့ရ မှန်သမ्य အချမ်ဖက် တက်ဆိုးရှိတာ မှန်သမ्य လုံးဝ လုံးဝ ခတ်တော့ပြန် အများကြီးတော့မတတ်တိုင်း ကို တပိုင်း တနိုင် ကို မျက်စိ အောက်ပါ အဲ့ဒါ အလုံး ဖြတ်ပါ အဲ့တော့စပြောတော့ဒီအစီအစဉ်ကငါတို့ဆက်ချောက်တဲ့ကတည်တည်တိတ်တိုက်တာတွေအများကြီးတည်တာမျိုးပြပြောက်ကြားဆိုတာငါတို့ကဖြစ်လာပထမဦးဆုံးရင်မျိုးပြပြောက်ကြားကိုတင်တန်းတွေစပြီးတနိုင်ငံလုံးတိုက်တာနဲ့ဘာခတာတို့အစရှိပြီးတော့ចောင်းသားတွေနဲ့ဂျားလူငယ်လူရွယ်တွေကို မျိုးပြပြောက်ကြားတင်တန်းစပေးတာငါတို့ဖွဲ့စီရစပေးတာအေဘီရဲ့ဒီရဲ့ခွဲထွက်လာတဲ့ယူရအေးတက်မှာငါအခြေဆိုင်အဲ့တော့ထားလိုက်တော့ငါအခုလက်ရှိရက်တည်နေတဲ့အနေထားကိုငါယူနီဖောင်းဝတ်တယ်ရခိုင်ကုန်းကဝယ်ဝတ်တာ ရှင်းပြီလားလက်စမ်းကြည့်လိုက်တော့ဒါလည်းမောင်းမှာတတ်ထားတဲ့ပရိစိတ်ပခုံးပေါ်ကယာတူးစိတ်တွေကဘောလည်းမြန်ရခိုင်ကုန်းမှာအချိန်မျိုးဝယ်လို့ရတယ်ငါကဝယ်တတ်တာလားအမှန်တရားစမ်းကြည့်လိုက်တဏှတ်တွေကကြိုက်ချင်ရောဝယ်ခိုင်တာဝါတဏှတ်တွေမရတော့တဲ့အချိန်တွေမှာတော့ထားထားလို့မင်းတို့အညာသားလို့ထင်နေရင်ထားထားလို့မရတော့ ကဲအဲ့တော့စပြောမယ်စုတော်ဝါစပြောမယ်နော်ကွက်ကွက်ကွင်ကွင်လေးစုတော်ဝါစပြောမယ်နားစီမံကိန်းအမှုတွေနဲ့ပတ်သက်ပြီးတော့အဓိကအမေစုနဲ့စတယ်ပြီးတော့ပြဿနာရှိတယ်သူကိုယ်တိုင်ပဲငါ့ကိုနေပြီးတော့မလာပါနဲ့ကြောက်လို့ပါလို့တရားဝင်ပြောတာ တရားဝင်ပြောတာထားလိုက်တော့အဲ့ဒါလည်းထားလိုက်တော့ခုပြောမှာဟိုထောက်ဖို့လမ်းကြောင်းတွေကခွက်ခေါက်တဲ့ဥစ္စာတွေလည်းအစင်မပြေတော့ဘူးနော်ဒါဖြတ်စားလက်စားတွေနဲ့ဒါတွေလည်းတန်ထွက်နေတော့ထောက်ဖို့လမ်းကြောင်းခေါင်းပြောရရင်တော့မွန်ပြည်နယ်ဒီဘီလင်းမျိုးနယ်တထုံမျိုးနယ်ကြိုက်တူဟာကြိုတင်ပြီးတော့ ဒါတွေမဖြစ်လာခင်တည်းကတစ်ထောင်၂၁အလဲလောက်မှာလေကတရားဝင်လဲပြောတယ်လိုင်းပေါ်မှာလဲပြောတယ်ရေးတွေသားအတွက်ပြောတယ်ဟိုဘက်ကလက်ခံတယ်နောက်ဆုံးကားအခအတူတိုင်းမူဝါနေပြီးတော့ငါနဲ့တွေ့ဖို့စီစဉ်ထိပ်ငါလည်းလူတစ်မျိုးသူများတွေလို့ဟိုလူနဲ့တောင်းတွေ့ဟိုဥစ္စာတွေပြောဒီလူနဲ့တောင်းတွေ့ဒီဥစ္စာတွေပြောဝါသံပါဘူး အဲ့တော့ငါသွားမတွေ့ခဲ့ဘူးရတခါတိုင်းကနေကြီးစကားစကိုမှခေါ်တွေ့တယ်သူပြောတာပဲနားထောင်လိုက်တယ်ကိုပါပြောကြမရှိဘူးဒါမှပြောကြရင်ဘာသိမ့်မရှိဘူးသူတို့ပြောတာနားထောင်ဖို့ပဲသူတို့ခိုင်းတာလုပ်မယ်အဲ့ဒါပဲရှိတယ်ရှိတယ်ဆိုတော့ဒီနေ့ပြောမယ့်စကားကတော့အခုဒီမွန်ပြည်နယ်မှာ ဒီလိုခင်းချင်းတွေမဖြစ်လာခင်တည်းကကြိုက်ထုတ်တထုံဘီလင်းအတွက်ဒါဘက်ကလူမှုရေးတိုင်းတာနဲ့သက်ဆိုင်တဲ့သူတွေကိုချိတ်ဆက်ပြီးတော့ပြောပြခဲ့တယ်ချွတ်ဖုံးမကင်ဘူးတယောက်ကဘာပြောလဲဆိုရင်ဘီလင်းပီတွေကကြိုက်ထုတ်လာလို့မရပါဘူးလို့ပြောတယ်ဒါအဲအဲ့အရာတွေကလွန်ခဲ့တော့ လာပိုင်းရက်ပိုင်းလေးတွေသဘောထားပြီးတော့မိလိုက်လို့ရတယ်အခုပြောမှာကဒေါက်တာခင်ဆောင်နဲ့ပတ်သက်ပြီးတော့ပြောမယ်ပြီးတော့ကြော်မျိုးမင်းနဲ့ပတ်သက်ပြီးပြောမယ်တိရိရနာနဲ့ပတ်သက်ပြီးပြောမယ်ဇောတုကအင်နယ်ဒီအုတ်ချုပ်ရင်းမှုလက်ရှိဘီလင်းမျိုးနယ်မှာ
လူလူညာဖြစ်နေတဲ့ PDF စိုးထိုင်တဲ့ပတ်သက်ပြီးပြောပါအခုထောက်ဖို့လမ်းကြောင်းတွေကသတို့မှာရေစုံကြီးပြပေးလိုက်မယ်နော်အဲ့လိုအချမ်းဖက်အားပေးတဲ့ထောက်ဖို့မျိုးဘယ်သူပဲဝင်ပတ်သက်ပတ်သက်ပူပေါင်းဆောင်ရွက်ပေးပါဘီလင်းမျိုးနဲ့ကြိုက်ထုတ်မျိုးနဲ့ပူပေါင်းဆောင်ရွက်ပေးပါစစ်ဘက်နယ်ဘက်အကုန်လုံးခမည်းတော်ဖော်ထုတ်ပါတော်ပါဘာကြောင့်စံထုတ်ဖို့လောက်ကြံတာလဲဘီလေးကဗိုလ်မှူးလက်ဝင်သေးကိုဘာကြောင့်လောက်ကြံတာလဲစိုးသားနိုင်ကိုဘာကြောင့်လောက်ကြံတာလဲနောက်ထပ်တယောက်သူတို့လောက်ကြံဖို့ရှိတယ်ဒါပေမဲ့စိုးသားနိုင်အဲ့တယောက်အတွက်လုံခြုံရေးစိတ်ချအောင်ရှိတာလေးလှုပ်ထားပေးလိုက်ပြီနောက်တယောက်လောက်ကြံဖို့ရှိတယ်အဲ့တော့ဘေးကပြတ်နားတော့တဲ့လူတွေကတော့တိတ်နားလဲပါမဟုတ်ဘူး။ဒါနဲ့သိတဲ့လူတွေသိလိမ့်မယ်။စပြောပြီနော်။ပထမအဦးဆုံးကြီးပြောချင်တာက silencer တတ်ထားတဲ့တနတ်တွေနဲ့ silencer တတ်ထားတဲ့တနတ်တွေနဲ့ဘာလုပ်ကြတာလဲ။မင်းတို့သမီးအားတွေကိုကြားတော့ပြည်သူတွေဘေးတွေ့နေတဲ့အချိန်မှာဖျားဘူးသွားတယ်လို့ပျော်ပွဲရှင်ပွဲလုပ်တယ်လို့အခုပြည်သူတွေဘေးတွေ့နေတဲ့အချိန်မှာငါတို့စုတ်တော့မှမင်းတို့နော်ဘယ်နှရက်လောက်ရှိမလဲတညလုံးကားတဝီဝီဆိုင်ကယ်တဝီဝီဒုံဒုံတိုင်တိုင်စိတ်ရှိုးတွေနဲ့အင်္ဂလိုဝိုင်းတွေဖဲဝိုင်းတွေအာဝါဒေးဝိုင်းတွေနဲ့ဘယ်နေရာမှာလုပ်တာလဲအဲ့ဆွဲကလာအဝါတွေတော့ဘာဖြစ်လို့ဟမ်လက်လုံးဘုံနေလားလက်ပြဘုံနေလားကွဲပြီးတော့လူတွေအများကြီးတင်ကုန်လားအိုးထူးဆန်းနေတာကမင်းတို့တောင်စွန်းကောကလို့စုံစုံမီတာကားနဲ့ပတ်သက်ပြီးတော့လျှက်စစ်နဲ့ပတ်သက်ပြီးတော့အဲ့ဒီစီရီယံမလုပ်တဲ့ဝန်ထမ်းတွေနားမကပ်ဖို့လျှက်စစ်မီနဲ့ပတ်သက်ပြီးဘာလုပ်မယ်ညာလုပ်မယ်တချင်းချင်းတိုင်းတိုင်းတွေခွဲထားတယ်တကယ်လဲမင်းတို့ဘက်ကလူကိုယ်တိုင်ပါပြီးတော့မီတာကားတွေကောက်ပြီးတော့မျိုးနယ်ကိုတွင်းတာကနည်းနည်းကျန်တာရေမရောက်ကုန်လားဘယ်သူရနေလဲဘာကြောက်ဘာမှမလုပ်တော့တာလဲပူဆိုးတာမင်းတို့ပြောဝါရှင်ပွဲတွေတော့ဗျချိုက်ချိုးဖျားတော့သွားပြီးတနက်နေ့ပြစ်တာဒီလောက်တချင်းချင်းကွန်းကွန်းနဲ့စိုးထိုက်ချံပါစိုးထိုင်ရဲ့ area ထဲမှာဟမ်ငါအခုပြန်ကြားရတာအနည်းဆုံးရက်20ကျော်ပဲဇက်30ပြောင်းသွားတယ်လူတွေကဒုက္ခတွေရောက်နေရရှိမှာဒီလောင်းကစားဝိုင်းနေနဲ့ဖဲဝိုင်းနေအင်္ဂလိုဝိုင်းနေနဲ့အဲ့ဒါကြတော့ပြည်သူတွေဘေးတွေ့နေတဲ့အချိန်မှာမင်းတို့ပတ်ဆံရတော့လုခွင့်ပေးရလားယုတ်တိမရှိဘူးနော်အဲ့ဘုံကြီးကိုလိုက်သူ့ချောင်းတက်ကနှခါလာဝိုင်းပါတယ်လို့ရဲနဲ့တက်နဲ့ဒီအိမ်မှာပဲပြောရတာငါဗီဒီယိုရိုက်ထားတယ်ပြီးတော့အဲ့ရသိန်းဆောင်ကိုလိုက်ပြောတယ်ဘယ်လိုစိုးထိုက်ရောက်ဖသကွဲကိုတော့ဝိုင်းဖမ်းတာအဲ့ဝိုင်းဖမ်းခံရတယ်လို့အဲ့ဒီနေရာကြီးမှာဒီလောက်ကြီးရက်ရှည်လာအများကြီးပွဲတွေတစ်ချိန်ချင်းနဲ့အဓိကဖဲဝိုင်းနေအင်္ဂလိုဝိုင်းနေနဲ့လောင်းကစားဝိုင်းတွေဒီလောက်လုံနေတာဘာမှဖြစ်ဘူးဆိုတာကီးစားတဲ့လူလောက်ပဲမသိနေရပဲအဲ့ဒါအကျန်းဖက်တောက်ပံ့မှုအတွက်ပါကျင်တဲ့ကောင်ပါတော့ငါပြောရွှေရှင်းလေးကျန်းဖက်သက်ဆိုးရှိမဲ့အလုပ်ငါတို့တို့ရဲ့တုဒ္ဓဗုဒ္ဓတွေအစော်ကားခံနေရတာတို့ရဲ့တန်ခါယန္တနာတွေသွေးပြေကြနေတာအဲ့လိုသက်ဆိုးရှိမဲ့အလုပ်ကိုတော့ကိုယ့်အနေနဲ့ကိုရှင်းကြမလားတော်ရှင်းပြရပါလားညမခံဘူးစုံတော့နဲ့ဇွဲကလာဘလောက်ဝေးလို့လဲဘယ်နှယောက်တည်ကုန်လဲဇွဲကလာအာဝါဒီမှာဒီစိုးထိုက်ချန်သားမှာအခုအာဝါဒီတွေရက်20လောက်ဒီလောက်လောင်းကစားဝိုင်းနေနဲ့
ဘာလို့ဘဲမသိရမခနဲ့မနေ့ကမှရလိုက်တယ်ဟလားအဘောက်တာဘာလို့ဘာမဖြစ်တာလဲပြီးတော့အဲ့မှာဆိုင်လင်စာတတ်ထားတဲ့တနတ်နဲ့မိကောင်ပေါက်ရွယ်လေးတွေတက်တူးတွေလေမင်းတိထိုးထားတဲ့ကောင်လေးဘယ်ရောက်ကောင်လေးလဲကျော်ပြီးတနတ်တွေနဲ့လာလို့ရလားဘယ်ခွက်စီရလဲတပ်ပြတော်တော့မဟုတ်ဘူးရဲတပ်ခွက်မဟုတ်ဘူးဘယ်ရောက်ကောင်လေးလဲအဲ့ဒီရွယ်လေးတွေကဘယ်ငင်းငင်းရဲ့ဖွဲ့စည်းမှရှိမှာလဲအစီအလက်မထိုးတဲ့ကာလကိုပဲပြန်ကြည့်ပါဦးဘယ်လောက်ကြာနေပြီလဲအခုအဲ့အာဝါတွေအဲ့သိုးထိုက်ချံလောင်းကစားဝိုင်းမှာဘာလုပ်တာလဲလုံလုံရေးယူလာလားတနတ်သမားတွေစောက်မြင်ကတ်စွာဆိုင်လင်စာတတ်ထားတာတော့ကဘာနဲ့ရှိပြီးတော့ဆိုင်လင်စာတတ်ထားရင်ဘာဖြစ်လဲရိုးရိုးလက်နဲ့မိတာနဲ့ဆိုင်လင်စာတတ်ထားတဲ့လက်နဲ့မိတာနဲ့ဘာကွာလဲဆိုင်လင်စာတတ်လို့ရလားဘာဟုတ်တတ်တာလဲဘယ်ကောင်နေလဲရင်းရင်းအခုတော့မလုပ်နဲ့နိုင်ငံတော်အဆင့်အဲ့ဒီနေရာကနေပြီးတော့ဖောက်ခွဲပစ္စည်းတွေနဲ့ကျောင်းသားတွေနဲ့နာဝတ္တသတင်းပို့ပြီးတော့လက်နဲ့နဲ့ငင်းငင်းလေးလဲထားတဲ့ခေါင်းဆောင်ငါပဲကေယူကပုံမှုဆင်းနဲ့ငါပဲအဲ့ဒီနေရာလဲထားတာအဲ့ဒီနေရာမှာအခုဘယ်ကဆိုင်လင်စာနဲ့ဘယ်ကောင်လဲသရတ်တင်နဲ့ဟမ်ဒီလောက်တိုင်းပြည်ဘေးတွေ့နေတဲ့ချိန်မှာမင်းတို့ဖျားဘူးသွားတာတို့ကြိုက်ချီရောဖျားတို့ကြိုက်နေဖျားတို့မဟာဗောဓိမြတ်ရှာတော်ဖျားကြီးကိုတွက်ဖူးတာတို့ကြတော့တိုင်းပြည်ဘေးတွေ့တဲ့ချိန်မှာဖျက်လေထွက်တယ်လို့ဘာတို့ညာတို့ ਨੇ မင်းတို့ကိုယ်တိုင်ပတ်စံရနေတဲ့ဒီလောက်တိုင်းပြည်ဘေးတွေ့ပြီးလူတွေငတ်ပြနေတဲ့ချိန်မှာမင်းတို့လောင်းကစားဝိုင်းနေကြတော့ဆိုင်လင်စာနဲ့ကောက်လေဘဲကောက်လေအဲ့လောက်ထိတော့မယုတ်လာမကြရတော့သုသားနိုင်ဆိုတဲ့ကောင်တီးခိုင်တယ်တရားလည်းမတူဘူးသုသားနိုင်စိတ်လိုရင်စင်သက်ပြီးရောက်ဝေတယ်စိတ်မလိုရင်ငွေတမန်းနဲ့လူသက်ဖို့လည်းဘာမလေးဘူးစော်ဟားရည်များလာရင်မကောင်းတော့ဘူးကွာအေးလက်ပူးလက်ကြငါတို့တီးလိုက်တာကတော့မနေ့ကမသိခင်နောက်ဆုံးညမှာသိုးထိုက်ကို350ပေးလိုက်ရတယ်အဲ့ဒိင်္ဂါးတွေကဘာလို့ခုလဲဒုတန်ကားတွေကိုတတ်ဖို့ပြိမဲ့ပြည်သူတွေကိုတတ်ဖို့ဂျာစန်းညင်ဘက်ပြေခိုင်မျိုးပါဝင်သူတို့ဘက်မပါတဲ့ပါတီဝင်တွေကိုနေ့စဉ်တုတ်တင်ဖို့အတွက်ဒိင်္ဂါး50ဒီနေရာကငါလက်နဲ့နဲ့ငင်းငင်းကြီးလဲခဲ့တဲ့နေရာကလှုပ်ရဲတဲ့တတ္တိကြိုက်တယ်ကွာဘယ်ကောင်လှုပ်တာလဲမင်းတို့ငါကြတော့တရားရုံးထဲမှာတယောက်ပဲခေါ်လာပါတို့လက်နဲ့နဲ့လုံရုံရုပ်အပြင်မှာထားပါတို့ဒီကြားထဲမှာအနာနာလာကြီးမယုံမသေးနဲ့ရဲတပ်သားအဆင့်လောက်ရှိတဲ့ကောင်ကလက်မောဘက်ကိုလက်ကြည့်ပြီးတော့ပထီတီလှုပ်တာတို့ဟမ်အဲ့ဒီဆိုင်လင်စာနဲ့ကောင်ကဘယ်ရောက်ကောင်နေလဲအဲ့ဒီလောင်းကစားဝိုင်းမှာဘယ်ရောက်ကောင်နေလဲသူ့ဘောင်900ဘယ်ရောက်ကောင်နေလဲအနာကိုဆိုင်လင်စာတတ်တာငါမကြိုက်ဘူးဒီရပြီနောက်တစ်ခုစမုန်နဲ့ကဆွန့်လွတ်ထားတဲ့အရင်ပလဖဟိုးတော့ကြံငင်းပြီနောက်တော့ပြည်သူ့လောက်အနေအားချထားရေးဖွဲ့နောက်တော့စမုန်နဲ့ကရဘာချံဆွန့်လွတ်မြေဒီမှာမင်းတို့ဒေါက်တာခင်ဆောင်မနေကယူပါလေပြီးတော့မင်းတို့ချထားပေးတဲ့ရွာတွေမှာရွှေအောင်ပြတစ်ဖက်အတွက်ဘီလင်းကြားနဲ့ကြိုက်ကြော်ကြခဏခဏတပ်မတော်ရင်နန်းတွေအပြစ်ခတ်ခံရတာပြစ်မဲ့ပြည်သူတွေပြစ်ခတ်ခံရတဲ့နေရာအဲ့ဒီရွာနာပဲပြစ်တယ်တလောအမเนาะဟိုချင်းသိမင်းလားဘိုင်းဆွဲခံလိုက်ရတဲ့ရွာဘာရွာလဲဘလို့ဒီစီစဉ်လေးကြာပြီအဲ့ဒီရွာတွေဘလို့ဘာရွယ်ချက်နဲ့အများပိုင်မြေတွေကိုရွာထုတ်ပြီးတော့
မတော့အင်နေရီကလူတွင်ချက်လောက်ပြီးတော့ရွာမြေတွေတတ်မှတ်ပေးထားတာလေအခုပြည်သူတွေနဲ့တပ်မတော်စစ်ကြောင်းတွေအဲတပ်မတော်ရင်နန်းတွေပြစ်ခတ်ခံရပြီးမိုင်းဆွဲခံရပြီးထိခိုက်ပြီးဆိုရင်အဲ့ဒီရွာတွေရပဲဖြစ်တယ်အဲ့ရွာတွေရပဲဖြစ်တယ်အဲ့တော့အခုစောစောမှာအဲ့လိုဆွတ်လွတ်ထားတဲ့မြေတွေရဲ့ရာဇဝင်ကိုလိုက်လိုက်တော့အဓိကဒီမြေတွေကိုကာကွယ်ထားပေးတာကိုထုံးဝင်နဲ့စံထုံးဦးနဲ့အမှန်တကယ်အင်ဂျီယာကြီးမရှိတဲ့လူတွေနဲ့ကျေးရွာပေါ်လုံးကွင်းဆေးရုံရဲစခန်းဒါမင်းတို့အင်နယ်ဒီကဒေါက်တာခင်ဆောင်ကိုတိုင်မြေတွေအများကြီးယူပြီးတော့မြားပြည်သူကိုပေးဖို့ခွင့်မပြုဘူးပေါ်လုံးကွင်းလောက်ဖို့ခွင့်မပြုဘူးရဲစခန်းအတွက်ခွင့်မပြုဘူးမင်းတို့ဘာလုပ်ဖို့ထားတာလဲအဲ့ဒီမှာအဓိကလက်ငုပ်မင်းတို့ရဲ့ရန်သူကဘာတူလဲဆိုတော့အဲ့ဒီမင်းတို့ဆွတ်လွတ်ထားတဲ့မြေတွေမှာဧကယာနဲ့ချီပြီးပိုင်နဲ့ဥွှေချိုဒေါငွေရဲ့မြေစိုးသားနိုင်အဲ့ဒီမြေတွေရဲ့လက်ငုပ်ပိုင်ရှင်ကလက်ငုပ်တိုင်စိုးသားနိုင်ဟုတ်ပြီနော်အဲ့ဒါကိုလည်းမင်းတို့ကယွာလုံးမယ်ဘလို့ယွာမျိုးလဲဆိုတော့ခုလိုယွာမျိုးတော့ဘာလုံးလဲတော့ဘာလုံးလဲထားလိုက်တော့ထပ်ပြောမယ်ကော့ခွဲကဟိုတော့ရွာဟောင်းရွာဟောင်းဖြစ်တဲ့အတွက်အဲ့ဒီကမြေတွေကိုရွာမြေဖြစ်အကွက်ရိုက်ပြီးရောင်းတာတရားဝင်တယ်ဥပဒေထက်မှာဘယ်လိုရှိလဲ2008အခြေခံဥပဒေမှာလူမျိုးဘာသာအသားအရောင်ယာဓုတန္တရာစီးစိမ်ဥစ္စာကိုယ်ပွဲတဲ့ဘာသာတရားခွဲခြားပြီးတော့နိုင်ငံသားတွေကိုဥပဒေအရာပါမခွဲခြားတော့အားလုံးတပြေးညီကော့ခွဲမှာရှိနေတဲ့စကြက်ကျူးတွေကိုရွာခွဲရိုက်ပြီးရောင်းစားဖို့အတွက်ရလုံမှုနဲ့အုပ်ချုပ်ရေးမှုလှုပ်ရှားလာတဲ့စိုးထိုက်ကိုပညာတတ်ကျောင်းသားဖြစ်တဲ့အတွက်အင်ဒီယာလက်သက်ပွေးထားလိုက်တယ်လက်သက်ပွေးထားလိုက်တယ်ဒါငါမလွှဲတော့အစီအစဉ်မပြောသေးဘူးနော်ဇုတ်တော့ပဲပြောပါအဲ့တော့ဘာတွေလောက်လာလဲအုတ်ချုပ်ရည်မှုစဖြစ်တာနဲ့တို့ရဲ့စကြက်ကျူးမြေတွေကိုသူအိမ်ခွက်တွေရိုက်ပြီးညာရောင်းတာလေတနိုင်ငံလုံးမှာကျူးတွေဖြတ်နေတယ်ပုံစံခုနှစ်ရှိတဲ့မြေတွေတောင်မှခွင့်ပြုချက်မရှိဘဲနဲ့ချားပြေသုံးပြုပြီးရွာခွက်ရိုက်ရောင်းတာတို့ဘာလို့လက်ရှိနာဆကအစိုးရကနေပြီးတော့ပြင်းပြင်းထန်ထန်အရေးယူနေချိန်မှာမနောကခွဲမှာအခုစိုးထိုက်တို့အိမ်ခွက်ရိုက်ရောင်းနေတဲ့စိုးထိုက်အုပ်ချုပ်ရေးမှုဖြစ်လာမှာအိမ်ခွက်ရိုက်ပြီးရောင်းလိုက်တဲ့မြေခွက်တွေပန်သမျှအားလုံးပြည်သူပိုင်နဲ့စကြက်ကျူးတွေအားလုံးဧကဘလောက်ရှိမှာအားလုံးဧကဘလောက်ရှိမှာခုမင်းတို့အဲ့မှာပေ40တိုင်တွေစိုက်ပြီးတော့မနောကခွဲမှာအခုရောင်းနေတဲ့မြေတွေမှန်သမျှစိုးထိုက်အုပ်ချုပ်ရေးမှုဖြစ်မှဒါတွေဖြစ်လာတာသတို့ချာနေဟမ်ပြည်သူတွေအလိန်ခံရပြီးတော့အခုဘာမှအာမခံချက်မရှိချားမြေသုံးမျိုးခွင့်မရှိပုံစံ9000တောင်မထွက်တဲ့ပြေစာလောက်နဲ့စကြက်ကျူးမြေတွေမှာမနောကအခွက်တွေရိုက်ထားတဲ့ငွေတွေအဲ့ဒါမင်းတို့ UNG CRPA နဲ့ BD ရဲ့ထောက်ဖို့လမ်းကြောင်းအတွက်စသုံးနေပြီလားဘီလင်းလက်စီဥက္ကဋ္ဌဖြစ်တဲ့မြို့နယ်အုပ်ချုပ်ရေးဘူးကိုတာဝန်ကိုယူပြီးရှင်းလိုက်ပါကျွန်တော်တို့ဝယ်မပါပါဘူးဝယ်မပါပါရစီနဲ့ချမ်းဖက်တက်ဆိုးရှည်ပဲထောက်ဖို့လမ်းကြောင်းမှန်သမျှလုံးဝလက်မခံစိုးထိုက်အုပ်ချုပ်ရေးမှုဘာကြောင့်လုပ်တာလဲ။ NLD ရဲ့လက်သက်အမွေးခံလိုက်ရတဲ့ပညာတတ်ကျောင်းသားတယောက်အုပ်ချုပ်ရေးမှုဖြစ်လိုက်တာနဲ့သတို့ချန်နေစကြက်ကျူးတွေအားလုံးမသိနားမလည်တဲ့ပြည်သူတွေကိုမြေခွက်တွေရိုက်ပြီးလေယောင်းနေပြီ။အခုတန်းလိုင်းကြီးနေအခုတန်းလိုင်းကြီးနေ
အင်းနေရီကတမင်တမတော်ကိုပြဿနာရှာကြီးအာနာမသိမ့်တိမ့်အောင်လို့လောက်ခဲ့တဲ့ဇရားတွေလည်းလာမမင်းနဲ့ဟိုဘက်ကစောသမိန်ထွန်းတို့ကစပြီးတော့စောလားဘွယ်အထိခဲကျွယ်တို့မြအေးတို့အဲ့ဒါတွေစောသားနိုင်အောင်လာပြောတဲ့ဘာအစီအစဉ်တွေရှိလဲဆိုတာတမင်တမတော်ကိုအာနာမသိမ့်တိမ့်အောင်လို့ဒီခင်းချင်းခင်းချင်းလိုက်တယ်ဆိုတာဟုတ်တကဘာလုံးမသိရင်တော့မစိုးစားနိုင်လို့တိထားတဲ့လူပေါင်းမြန်မာနိုင်ငံမှာအများကြီးရှိတယ်တမင်ပြဿနာရှာပြီးအာဏာသိမ်းအောင်လုပ်တာတော့တိတ်ကျဲသွားရင်တိတ်နားလဲမှာမဟုတ်ဘူးသုံးသုံးကိစ္စရင်ရှင်းမယ်အဲ့တော့ခင်းဆောင်တို့စိုးထိုက်တို့ဒီနေ့တဆိုးရှင်ပဲလမ်းကြောင်းတွေဖြစ်တဲ့ကွက်ကွဲတတော်လုံးကိုလွတ်မြောက်နိုင်ပြီဖြစ်လို့ရှင်တာပါလုံလဲလုံနေပြီလက်ရှိစရက်ကျူးမြေတွေကိုအိမ်ခွက်တွေရိုက်ပြီးလိန်ရောင်းခံတာတဲ့ပြည်သူတွေအတွက်ဘလူတာဝန်ယူမှာလဲအဲ့ငွေတွေကဘယ်လမ်းကြောင်းသွားလဲအဲ့မှာအဓိကပြမကစိုးသားနိုင်တဲ့စစ်မှုသားဟောင်းကဝမှုလက်ဝင်းသိငိမ့်တဲ့ညရှိဒုရဒာစိုက်ွက်ဆိုပြီးတရားဝင်မပုံတင်လာတဲ့ပုံစံခုနှစ်နဲ့ညရှိဒုရဒာစိုက်ခင်းနေရဲ့ဒုတိယဘုံကြီးစိုးတိဟာရဲ့စိုက်ချင်းရဲ့စိုက်ခင်းရဲ့အဲ့တော့အင်းနေရီရဲ့ပတ်ဆက်ရုံမှာဆိုတာဒီလိုလုံးမဲ့ရှိစီရင်းထဲမှာဒီကပြမလာဝင်းသိဒီပြေတွေကိုထိမ့်သိမ့်ထားတဲ့ကိုထုံးဝင်စန်းထုံးဦးဒီမြေတွေရဲ့လက်ငုတ်ပိုင်ရှင်စိုးသားနိုင်ပို့ဆိုးလာတာကတရားဝင်ဒီနေရာမှာလာပြီးတော့တစ်တော်ဌာနနဲ့မှတ်ပုံတင်ထားတဲ့နှစ်ရှင်သူရိသနာစိုက်ခင်းနေစိုးရပိုင်စီပွားရေးလုပ်ငန်းနေပြက်စီအောင်မဖြတ်ရင်ပြက်စီအောင်မဖြတ်ခဲ့ဘူးဆိုရင်ဒီလမ်းကြောင်းကြီးတွေကဖြစ်လာတော့မှာမဟုတ်ဘူးအဲ့တော့မလုပ်မလဲတပ်တော်ကာကွယ်ဦးစီးချုပ်ကြီးကိုယ်တိုင်ဖွင့်ထားပေးတဲ့စေယုံရှိရစိုးသားနိုင်ရဲ့ရုံးချံကိုစိုးထိုက်ကိုယ်တိုင်ပြဿနာရှာပြီးတော့ဘုသမားလက်ထဲရောက်သွားတယ်တိတ်လှတဲ့ကွက်ဒီဟာလားတိတ်လှတဲ့ကွက်ဒီအဲ့တော့စိုးသားနိုင်လုံနေတဲ့လှဝင်းသိန်းတို့လုံနေတဲ့တပ်တော်ကလူတွေပါနေတဲ့ဒီနှစ်ရှင်သူတင်တာစိုက်ကွက်တွေအားလုံးဘာလို့ပြစ်မလဲတိုက်ကြီးစရာကောင်းတာဘောကွာဖောက်ခွဲနဲ့အမှုဖွင့်ခံတာတဲ့ချမ်းဟိုဈေးမစစ်ပဲနဲ့တန်းပြီးတော့ဘာမှမမေးပဲလက်ဝဲတယ်ဆိုတော့ကငါးပြားဆယ်ပြားမဟုတ်ဘူးတိမ့်ထောင်နဲ့ကြည့်တယ်မသိချင်အောင်ဆောက်ပြီးတော့နှက်ချောင်းမပေးပဲလွတ်ထားပေးလိုက်တာကြည့်နေတာဘာလုပ်ကြမလဲလို့ကုန်သိတယ်အဲ့တော့ဒီနေ့ဒီကုန်းချုပ်ပြီးရိုးရိုးလေးပဲပြောမယ်။ကျန်တာလေးလုံနေတယ်။ဘလို့ဆင်ထားတဲ့အမှုကိုလဲ။တပ်မတော်ကာကွယ်ဦးစီးချုပ်ဒုဗုတ်နိုင်ငံတော်တပ်ရကြီးကနေပြီးတော့ငါ့ကိုတရားစွဲဆိုခွင့်မိမိတ်ကြအောင်မလို့ဘက်ကစူးစမ်း။လို့ငါကလည်းဘီလင်းတရားရုံးမှာလက်ရှိပေါ်ပေါက်နေတဲ့မင်းတို့လှုပ်ထားတဲ့မင်းတို့ကျူးလွန်လာတဲ့မင်းတို့အကြမ်းဖက်တွေနဲ့ຫນွယ်ပြီးတော့ဟိမ့်ဝင်ရပြည်လေးပြည်ရဲ့ခေါင်းဆောင်မုတ်စိတ်စိုးတိုက်မင်းတို့ကိုယ်တိုင်ပါဝင်ပတ်သက်ထားတဲ့နိုင်ငံတော်လှုပ်ရှားမှုကြီးနဲ့အတူမင်းတို့ပြည်ရဲ့ထောက်ဖို့လမ်းကြောင်းအတွက်လက်ရှိခေဆောင်တို့တိရိရဏာတို့စိုးတိုက်တို့လှုပ်နေတဲ့ကော့ကွဲကော့ကွဲတော်ကစကြက်ကျူးမြေတွေနဲ့မအားတော့စိုက်ခင်းဦးပါဖျက်ပြီးတော့မင်းတို့အိမ်ခွက်တွေရိုက်ရောင်းပြီးတော့အဲ့တန်းကြောင်အတွက်ပြင်ရှင်းဖို့မင်းတို့ပြင်ထားကြပြင်လားကြီးရလားတားကြီးရလားကဲမင်းတို့ကဘာလုပ်ဦးမလဲစိုးသားနိုင်တဲ့နံပါတ်ဆိုင်လေးသာမတတ်ထားဘူး။ဘာလို့မလဲ
နောက်လူတွေနဲ့တော့မဆိုင်ပါဘူးခါလိုက်ပြောရမယ်ရဲတပ်ဖွဲ့ဝင်တွေရဲတပ်ဖွဲ့ဝင်တွေနားကြမလို့ဘူးလက်ရှိအသက်ပေးပြီးတော့မျိုးပါသာသာသနာနဲ့တိုင်းပြည်အတွက်ဒီနေ့အလုံးလုံးနေကြတဲ့ရဲတပ်ဖွဲ့ဝင်တွေဘာမှဆိုင်တပ်မတော်ပါလဲစုံမျိုးပါရှိတာပဲသားတွေကတော့မိုးရနိုင်လို့ကောက်မျိုးတွေလည်းရှိတာပဲသူကိစ္စသူရှင်းလိုက်မယ်မျက်နှာပူစရာမလိုဘူးစိုးသားနိုင်ရောမျက်နှာပူစရာမလိုဘူးတော်စိတ်မကောင်းဖြစ်တယ်ကူချွတ်ရဲရရှိနေနေကိုတွေ့လို့ရှိရင်အားလုံးအားနာကြီးတွေနဲ့ဘာဆိုင်လဲမိုးရနိုင်လို့ကောက်မျိုးကမိုးရနိုင်လို့ကောက်မျိုးပဲဘာဆိုင်ဦးစိုးအားနာစရာမလိုဘူးဘာမှမျက်နှာပူနေနဲ့သူ့လမ်းကြောင်းသူသွားမယ်เออဥโซကတော့ตาတွေကလောက်လက်ပကောင်จ๊ะဖက်ตัดซ้อฉี่ลောက်တယ်ထောက်ဖို့လမ်းကြောင်းမှန်တယ်မြလုံးဝလက်ပကောင်အဲ့တော့စကားကုတ်ွားပြီလို့တော့မထင်နဲ့ဒီနေ့ကစပြီးတက်ဆိုင်ရာစစ်ဖက်နယ်ဖက်အုတ်ချုပ်ရေးမြေရှင်တစ်တော်ရဲတပ်ဖွဲ့အလုံးကပူပေါင်းဆောင်ရွက်ပေးပါโซไทကိုအရှိခံပြီးတော့ဒီဇုတ်တုတ်က PDF ထောက်ဖို့လမ်းကြောင်းတွင်နေတဲ့တရားမဝင်လောင်းကစားဝိုင်းတွေဘယ်မှမသိတဲ့လက်နက်ကင်နေနဲ့ဆိုင်လင်းစာတွေတတ်ပြီးတော့လူမိုက်လိုလိုနဲ့ဂွင်ကျော်လာတာတွေပြီးတော့စကြက်ကျူးမြေတွေကိုပြည်သူတွေကိုလိန်ညာမြေခွက်ချရောင်းအိမ်ခွက်ရောင်းပြီးတော့သူတို့ရဲ့ထောက်ဖို့လမ်းကြောင်းအတွက်တန်ကတတ်ဖို့လုံနေတဲ့လမ်းကြောင်းကြီးကိုတက်ဆိုင်ရာတာဝန်ရှိတဲ့စစ်ဘက်နယ်ဘက်အဖွဲ့ကြီးများအားလုံးကိုယ်ကိစ္စကိုရှင်းလိုက်ကြပါကျွန်တော်ကတော့ကျွန်တော်ကိစ္စကျွန်တော်လုံနေတယ်လူကြီးမင်းတို့တာဝန်ရှိသလိုကျွန်တော်လည်းကျွန်တော်တာဝန်ကျွန်တော်ရှိတယ်ကျွန်တော်စီမံကိန်းအတွက်ကျွန်တော်တာဝန်ပြည့်ရှိတယ်လူကြီးမင်းတို့လည်းကိုယ့်အလုပ်ကိုလုပ်နေကြတာပဲကျွန်တော်လည်းကျွန်တော်လုပ်ကျွန်တော်လုပ်နေတယ်တံပြူစရက်နဲ့ရေးချကျွန်တော်စီမံကိန်းအတွက်တိတ်ရေးကြီးတဲ့တိတ်ရေးကြီးတဲ့စာမတ်စာတမ်းတွေနဲ့အလုံးလုံးနေရတဲ့ကျွန်တော်မှာလုံုံရေးအတွက်အသက်ဖက်နဲ့ထုတ်ပြီးဘာတွေလုပ်နေရလဲလို့လူကြီးမင်းတို့ကိုချင်းစလာမိမယ်လို့ထင်ပါတယ်ကျွန်တော်လည်းဦးစားပေးအဆင့်တင်တဲ့ကျွန်တော်ကိုပေးရထားတဲ့တာဝန်စီမံကိန်းတာဝန်ကျွန်တော်လုပ်ကျွန်တော်လုပ်နေပါလားလူကြီးမင်းတို့လည်းကိုယ့်အလုပ်ကိုလုပ်နေရတယ်ဆိုရင်လူကိုမလေးစားရင်နေပါရခိုင်ကောင်ကပတ်စပ်ပြီးဝယ်ပြီးတော့ဝှက်ချင်တိုင်းဝှက်ပခုံးပေါ်တင်ရင်တိုင်းတင်အဲလိုစာမတ်စာတမ်းတွေကိုကိုယ့်အကူလက်မှတ်တွေထိုးဒစိမ့်တုံးတွေကိုယ့်အကူလုပ်ပြီးတော့လုပ်လို့ရမယ်ဆိုရင်တောင်မှအဲလိုစာမတ်တွေဦးစားပေးအဆင့်တင်ဌာနကြီးတခုရဲ့တပ်မတော်ကိုစားပြုထားတဲ့ကျွန်တော်တာဝန်လဲလူကြီးမင်းတို့လေးစားမယ်လို့ထင်ပါတယ်အဓိကကျွန်တော်လုံခြုံရေးကကျွန်တော်စီမံကိန်းလုံခြုံရေးကျွန်တော်စီမံကိန်းမှာပါနေတဲ့အဲ့ဒီပေးထားတဲ့တာဝန်တွေကတာဝန်တွေကိုလူကြီးမင်းတို့ရဲ့ဒေသကိုကျွန်တော်မသိချောင်စောင့်နေတယ်ဒါပေမဲ့ခုကတော့အချမ်းဖက်သက်ဆိုးရှင်ပဲထောက်ဖို့လမ်းကြောင်းကြီးအတွက်လောင်ကစားဝိုင်းနေနေရာနဲ့မှလိုက်လုတ်တယ်တော့တပ်မတော်အစင်းမြင့်ရရှိတဲ့ရှိတဲ့ဒီလိုရွာမျိုးကိုအကြခိုင်ချင်းချောက်ထားတယ်ချွတ်တရားရုံးတွေမှာဝင်ဆွတ်ဖက်ပြီးချင်းချောက်ထားတယ်ချွတ်ဌာနတွေကိုချင်းချောက်ထားတယ်တင်းချောက်ထားတယ်အဲ့လောက်တိတော့ကျွန်တော်အစင်းနဲ့ကျွန်တော်တာဝန်နဲ့ဒီမခန္ဓာကြီးလူကြီးမင်းတို့ရဲ့အုတ်ချုပ်ရေးလမ်းကြောင်းပေါ်ကျွန်တော်ကဝင်ရှုပ်တာမရှိဘူးကျွန်တော်ဥတွေပေါင်နေရပဲဥတွေနဲ့အညီတွားနေတယ်လူကြီးမင်းတို့ပူပေါင်းဆောင်ရပါချမ်းဖက်တက်ဆိုးရှိပဲအဲ့ဒီကော့ကွဲမှာပြည်သူတွေကိုလိန်ညာပြီးရောင်းနေတယ်နောက်တရားမဝင်စကြက်ကျူးမြေတွေကိုမြေခွက်ရိုက်ပြီးရွာမြေအနေနဲ့လိန်ရောင်းနေတယ်ပြည်ရဲ့ကျန်းဖက်စိုးထိုက်ဥဆောင်တဲ့အဲ့ဒီဟာရင်းနဲ့ပတ်သက်ပြီးတော့လူကြီးမင်းတို့ကိုယ့်အကူပဲလုံးလုံးလိုက်ကြပါကျွန်တ
ကျွန်တော်လက်မကြည့်ရှင်ဝင်လမ်းပါခြင်းကျွန်တော်လောက်ကလည်းကျွန်တော်တာဝန်ကျွန်တော်ထမ်းဆောင်နေတယ်ဘူးကြီးမင်းတို့သဘောပေါက်ပါလားဒီလိုအခြေအနေမျိုးမှာတပ်ပြော်အစင်းမြင့်အရာရှိတွေရဲ့နေရလိပ်စာတွေအိမ်တော်စုစီရင်နေသူတို့နဲ့ပတ်သက်တဲ့စာမတ်စာတမ်းတွေရန်သူလက်ရောက်သွားမယ်ဆိုရင်ဘာတွေဖြစ်ကုန်မလဲလို့လူကြီးမင်းတို့သဘောပေါက်ပါလားကျွန်တော်တို့ကကြည့်တော့ဘာမှမဟုတ်ဘူးဆိုပေမဲ့ကျွန်တော်ထိမ့်သိမ့်ပြီးတာဝန်ယူထားတဲ့အစ်မြင့်လုံခြုံရေးနဲ့စာမတ်စာတမ်းစီမံကိန်းနဲ့ပတ်သက်တာတွေမှန်သမျှကျွန်တော်ကိုယ်လုံခြုံရေးနဲ့ကိုအေးချမ်းချမ်းလေးလုပ်နေပါတယ်မနှောက်ရှက်ပါနဲ့မကူညီနေပါကျွန်တော်ကူညီကြပါအကြောင်းရှိကျွန်တော်လုပ်ကျွန်တော်လုပ်နေတာကိုမနှောက်ရှက်ပါနဲ့ဒီမျိုးစစ်ဆေးလို့ရတယ်ရစ်လို့မရဘူးအဲ့တော့လူကြီးမင်းတို့ရဲ့ဒေသမှာကျမ်းဖတ်တဆိုးရှေပဲထောက်ပံ့ရေးလမ်းကြောင်းတွေဖြစ်တဲ့အဲ့လက်နက်ကင်နေနဲ့အဲ့ဒီကောင်နေနဲ့အာရာအာရာလုပ်ပြီးတော့လုပ်နေတဲ့တရားမွင်လောင်းကစားဝိုင်းတွေဘယ်ဘာသာရေးကုတုံးလုပ်ပြီးမှမလုပ်ပါနဲ့မလုပ်ပါနဲ့မတိနိုနာပြည်သူတွေရဲ့မရှိမရှိမဲ့ငွေလေးတွေကိုစကြွကျူးမြေတွေကိုလိန်ညာအခွက်ရိုက်ရောင်းပြီးတော့ပီဒီရဲ့လက်နဲ့ဝယ်ဖို့ဘုံကြီးတွေတတ်ဖို့အတွက်လူကြီးတို့လက်ပိုက်ကြည့်နေမှာဆိုရင်တော့လူကြီးမင်းတို့ရဲ့တာဝန်ပဲကျွန်တော်တော့ပဲပြောမယ်